honey. Sazia ego no male sali. Mama, honey, baby lo le. Oh, bao am chit bao. Ho ta ni ya le. Ai kha moi mong wit tha le sae tu le ya. Oh.အဲ့နီကပြောခဲ့ပြီးပြီလေ။ကျမနဲ့ကျမမမနဲ့ဆင်တူလောက်ထားရဲဆွဲကြိုးလေးပါလို့။ဘာဖြစ်လို့လဲ။အော်။ဘာမှဖြစ်ပါဘူး။အဲ့ဆွဲကြိုးလေးကအရန်လာတော့လေ။ညာနေသဘောကျလို့ပါ။ဆုံးပါလားတော်ရပဲမင်းရစိတ်ရှုပ်နေပါဆိုပြောစရာအိလန်တော့ကိုယ်ပါတော့မယ်နွားနှုတ်တစ်ခေါက်ဝဲရနွားနှုတ်ကလေးအဲဟာဒီပါဘူးကတော့ကွာစုပ်ပြောက်တန့်လာအစွန်ပါဟုတ်ကွာနော်အေးကွာငါသေးအစအခြေစည်းကိုဖလားရမှာတယ်လကားပါဦးဘရနော်လိုပါပဲကွာဒီဆောင်ကြီးကဘလို့နွားနှုတ်ရပြီ။ဟုတ်။ဟာ။ကိုရလို့မကိုတို့ရရောက်နေပြီထုံးစံနိုင်မေးလေ။အေး။လွင်ပြန်ရပြီ။龟兔，白体标呢？好了，我玩玩呀，就别呀，也他妈挨骂了。嗯，龟有不的？有，是吧？白体。阿哥，这汤。啊，破烂，哪里？我看到呀。好，我看到，哦，中在哪样不啦？看来是有晒，那好多我拉他的路啊，第一把拉进来的。我年年没路过，第二个那他们老王都你来说，他们啥子人没来？我来陪我小刀了我。我跟你说，来陪你过来。哎。Hello。Honey， 看哪里没帮 Honey 耶？你哪都忙不了的，你哪不了的，吃了不？都吃了的，我偏不要养你嘛，不用来哦。不来。哥爹啥没忙不了的，哪忙的？哎呦，哎不，龙娃得了么皮肤？今天我正好去找没有养的。你给大爸没忙？我哩，哦，半路堆出来，不都来养今天？啊，哥爹啥，我不都养妈妈好吧？没问表三六百。你们都给妈妈。ရှိကောပါကောပထမမှာမိပါနဲ့ချက်ခုပြတာနေတော့အစီအစဉ်ကို main sponsor အဖြစ် Pons မှကူညီပံ့ပိုးထားပါတယ် Pons White Beauty Cream အသစ်ဖြူစုံဝန်းပါတဘာဝပန်းနှူးရောင်အလား